ฮัลโหลมิงลาวาทีนี้จโนเยงากันลีด้วยฮีเลเซตทุกข์ทำมันบีรอตัวเวมาพี่บาร์เร่ทีเดียมาตีลีเร่ชิดดูเร่ชีเร่ส่วนทีบีรูไฟเล่กูอัศวินจีบีตัวเบาเนาะကိုကျွန်တော်ရောက်ရှိနေတာကတော့ကျတူကြစီပဲဖြစ်ပါတယ်ကျတူကြစီကတော့ជីជីမောကုံတိုက်ရဲ့ဘေးနားမှာရှိပါတယ်ជីជីမောကတော့နိုင်ငံသားတွေများစွာလာရောက်လည်ပတ်လည်တဲ့နေရာတစ်ခုဖြစ်ပြီးတော့မှထိုင်းရိုးရဝစ်စုံများနဲ့ရှေးရောင်ပစ္စည်းများရောင်းချတာပို့ပြီးတွေ့ရပါတယ်ကျတူကြစီကတော့ကျွန်တော်ခဏခဏရောက်ရှိနေတဲ့နေရာတစ်ခုလည်းဖြစ်ပါတယ်အခုကျွန်တော်ဝင်နေကြကျွန်တော်ရဲ့တငယ်ချင်းဆိုင်ကိုကျွန်တော်တွားมาဖြစ်ပါတယ်အခုကြည်နေတဲ့သူတွေအဲမှာငားမွေးတာဝါသနာပါလားကျွန်တော်လိုမျိုးပဲငားမွေးတာဝါသနာပါလားခင်ဗျတကယ်လို့ထိုင်းနိုင်ငံမှာရှိနေတယ်ငားမွေးတာဝါသနာပါတယ်ဆိုရင်တော့အခုလိုမျိုးဒီကျတူကြမှာလာဝယ်ဖို့အကြံပေးချင်ပါတယ်ဘာကြောင့်လဲဆိုတော့ကျတူကြမှာကငားမျိုးစိတ်များစွာရှိပါတယ်နိုင်မျိုးစိတ်အများကြီးအထဲမှာမှပါနော်ဈေးရန်လဲတက်တာပါတယ်ဗုဒ္ဓဦးနေဆိုရင်ပို့ပြီးတော့ဈေးတက်တာပါတယ်အနေနဲ့ရဲကနေငါမွေးမှုထားတဲ့လူတွေကနှစ်ဆင့်ဒီမှာလာရောက်ပြီးအထုတ်ကလေးနဲ့ပေါ့နော်သူတို့လာရောက်ပါတယ်မနက်ခင်း9နာရီစပြီးရောက်ပါတယ်ညနေ3နာရီ4နာရီထိရောက်ပါတယ်မနက်ခင်းပိုင်းစောစောလာဝင်မှဆိုရင်တော့ဈေးနည်းနည်းကြည့်မယ်လို့ထင်ပါတယ်။ဘာကြောင့်လဲဆိုတော့လူရဲများတဲ့အချိန်ဖြစ်တဲ့အတွက်လေဈေးတင်ရောက်ပါတယ်။ဒါပေမဲ့လူပါသွားတဲ့အချိန်ကျရင်3နာရီ4နာရီလောက်ကျရင်တော့သူတို့ပြန်ကန်သေးကျရင်တော့ဈေးတက်တာပါတယ်။ဘာကြောင့်လဲဆိုတော့တဲရမှာသူတဲရပြူရတာခက်လို့လေ။ဒါပေမဲ့လို့ဆိုင်မှာဝယ်တဲ့ဆိုင်ဒီမှာအများကြီးတက်တာပါတယ်။တချို့သောဆိုင်တွေကလည်းဒီမှာပို့တူးနေဆိုရင်ဒီမှာလာဝယ်ကြတယ်ပေါ့နော်။ဒီကနေတစ်ဆင့်သူတို့ဆိုင်ရောက်တော့တဲ့ခါကျရင်တော့ဈေးတင်ပြီးရောင်းကြတာပေါ့နော်။အဲ့ကျွန်တော်လည်းခဏခဏဒီမှာလာဝယ်ပူပါတယ်အရင်တုန်းကဆိုရင်တော့ငကြင်းများငကြင်းတွေကိုကျွန်တော်မွေးမြူပူပါတယ်ခဏခဏဒီမှာလာဝယ်ဝယ်ပူပါတယ်ကလေးဆန်လေးတွေဆိုရင်လည်းအများကြီးရှိပါတယ်ဒီထဲမှာကလေးဆန်ဆိုရင်တော်တော်မျိုးစုံရှိပါတယ်ကျွန်တော်လည်းအရင်တုန်းကအကောင်ပလောင်လေးတွေတော့တော်တော်များမွေးမြူပါတယ်ဒါမှလည်းဒီနေ့မှာတော့ဒီငားနဲ့ပတ်သက်တဲ့နော်ဆက်တလုံးဝင်มาဖြစ်ပါတယ်ပြီးတဲ့အခါကျွန်တော်တိလေးတကောင်လေးဝယ်ဦးမှာဖြစ်ပါတယ်။နောက်ဆုံးမှဘာဝယ်သွားလဲဆိုတော့အဆုံးထိကြည့်လိုက်ပါတော့။တန်ခေါက်ကိုလာလေတဲ့သူတော်တော်များကတော့ဒီကျတူကြကိုလာကြပါတယ်။နိုင်ငံသားများစွာလည်းလာကြပါတယ်။ကလေးဆန်လေးတွေဒီကနေလာဝယ်ကြတာဖြစ်များပါတယ်။မြန်မာပြည်ကသူတွေတော်တော်များကလည်းဒီကျတူကြကနေဝယ်ပြီးတော့မှမြန်မာပြည်ပို့တာကြီးလည်းရှိပါတယ်နော်။ကျွန်တော်ရဲ့တငယ်ချင်းကိုတိုင်လဲပေါ့နော်ဒီမြန်မာပြည်ကိုဒီကနေငားတွေတင်ပို့တာလည်းရှိပါတယ်ဒီနေရာမှာတော့တော်တော်များများဆုံးပါတယ်မွေချစ်တဲ့သူတွေရှိလားဒီထဲမှာမွေချစ်တဲ့သူတွေရှိလားဒီထဲမှာမွေချစ်တဲ့သူတွေရှိတယ်ဆိုရင်တော့လာဝယ်လို့ရပါတယ်လို့နော်ဈေးပေါ်ပေါ်လေးဘာမှမရှိဘူးနော်အရှိရာ1000 1500 2000 1000လေးရှိပါတယ်အတေးရရစရာလေးပါပဲကျွန်တော်တခြားသောသိလေးလာချစ်တာမွေတော့ချစ်တော့ချစ်တယ်မကန်ရဲဘူးမြတ်နော်မကန်ရဲဘူးဒီမှာတော့ကျက်သူရည်လည်းအများကြီးရှိတယ်ရုံလေးလည်းရှိတယ်ဒါစိတ်ကလေးနော်စိတ်လေးစိတ်ပူလေးပေါ့စိတ်ပူလေးလည်းအများကြီးရှိတယ်ရုံလေးကတော့ကျွန်တော်မမွေးတော့တာပေါ့နော်ရှင်ကတလောက်သသားအောင်ကြရဲဆိုတော့လေတလောက်6កောင်9កောင်ទូរာမှာမနေဘူးပဲအမနိုင်တော့နောက်ပိုင်းကျတော့ကျွန်တော်မွေးတဲ့သူတွေကိုပြန်ပြီးလက်ဆောင်ပေးလိုက်တာဖြစ်ပါတယ်ရှင်မွေးပြီးတော့မှစီဝါဖြစ်လို့မှဆိုရင်တော့တော်တော်လေးကောင်းမယ်နော်ဒါပေမဲ့ကိုကလည်းစီဝါဖြစ်မလို့တက်တာ
ัดเลยโอเคครูรอตังไงจริงสาวยอบีปรมาอุโซนี่เนี่ยกูโลจีเนี่ยสักเลี้ยวไล่จีเลยข้ามาสายสีก็รอกูร้องไปจ้าบ้านเลยอะไรเนี่ยตังไงจริงว่าสักเลี้ยวไล่ไปว่าสังจีเลยวะเนาะสังจีไปเลยข้ามาหัวเวดียาเวเนี่ยอันนี้ส่งเนาะจะต้องจอรอจ้าตัวรับไปถ้าเปลี่ยนจะเนาะปรมาพี่ตัวเลยได้ไหมน้าส่งมาตีลีเวตัวเมลีเปตัวเอลีเอร่าเปลือกกองลีเวตัวเลสราวที่มาใช้จีไรอ่ะเปลือกกองลีพี่มันเลสรอตีลูกกองลีว่าลูกจ็อกกี้ลีเวตัวพี่บาร์เร่จ็อกกี้นายองส่งเรือเวลาพี่บาร์เร่ที่เนี่ยมาบ่เนาะที่เนี่ยมากองจีมิวเวลาแค่บาร์เร่ไอ้มาเล่ได้กองชีบาร์เร่ไอ้มาเล่ဟုတ်တေးလေးပေါ့နော်မကြီးတဲ့မျိုးလေးတကောင်တော့ရှိတယ်ဒါပေမဲ့ကြီးတဲ့မျိုးလေးအိမ်မှာမွေးချင်တယ်အဲဒါကြောင့်ထပ်ပြီးတော့မှဝင်လာခဲ့ရပေါ့နော်ဒီတော့ဒီလောက်နဲ့ကြီးနေပြီးပြန်ခဲ့ရတာပေါ့နော်လမ်းမှာတရားတစ်ဖွင့်ပွဲနဲ့လဲစုံခဲ့ရသေးတယ်ဒါပေမဲ့မဝင်ဖြစ်ခဲ့ပါဘူးအဲရောက်တဲ့အခါဒီမှာတွေ့ကြတာပါပဲအိမ်မှာရှိတဲ့ Rocky ကလည်းသိပြီးမကျင်တတ်ဘူးလေသူချောင်းနေတယ်လေသူကသိပြီးတော့မကျင်တတ်ဘူးပေါ့တကယ်တော့ခွေးဝယ်ခဲ့တာကတော့ကိုတယောက်တည်းမဟုတ်ဘူးကျွန်တော်နဲ့ပါသွားကျွန်တော်ရဲ့တငယ်ချင်းလည်းခွေးဝယ်ခဲ့တယ်သူလည်းခွေးဆုပ်ပွားလေးတစ်ကောင်ဝယ်ခဲ့တယ်တကယ်တော့ကျွန်တော်ကလည်းခွေးဆုပ်ပွားလေးကိုမကြိုက်ဘူးပေါ့ဘာကြောင့်လဲဆိုတော့အမွှေးလည်းအများကြီးရှိတော့အိမ်မှာလည်းခလေးနဲ့မတည့်မှဆိုလို့လေကဲအခုတော့ငါးကန်လေးအတွက်လည်းစက်လုံးထပ်ပံပြီးတော့ရပါပြီဒီ Rocky အတွက်လည်းပေါ့နော်သူလည်းအဖော်ရသွားပြီပေါ့လို့စေတဲ့လားမတဲ့လားတော့မသိသေးဘူး and to ထားကြည့်အောင်ပါပေါ့เนาะโอเคဒါဆိုလို့ရှင်ကျွန်တော်တို့ဆက်ဆင်လိုက်ကြရအောင်အဲ့တော့ဆက်ဆင်ဖို့အတွက်ပထမအဦးဆုံးအနေနဲ့ဘာလောက်ကမလဲဆိုတော့ကျွန်တော်တို့ရေအရင်ဆုံးထုတ်ကမှာဖြစ်ပါတယ်လက်ရှိရှိနေတဲ့ရေကိုကျွန်တော်အကုန်လုံးထုတ်မှာဖြစ်ပါတယ်အဲ့တော့အပေါ်ကိုကျွန်တော်တက်သွားမှာဖြစ်ပါတယ်အပေါ်တက်ပြီးတော့မှကျွန်တော်ထည့်ဆင်းမယ်ထဲထဲမှာတန့်ရှင်းရေးလုပ်မှာပေါ့ဗောနော်အဲ့တော့တန့်ရှင်းရေးလုပ်တော့မှာဆိုလို့ရှင်ကျွန်တော်ထုတ်လိုက်တဲ့ရေကိုကျွန်တော်ကအလဲအသက်မဖြစ်အောင်လို့ကျွန်တော်ဒီမှာပန်းပင်လေးတွေပေါ့နော်ရေလောင်းပါတယ်အိမ်မှာရှိတဲ့ပန်းပင်တွေချီတိမြအပင်တွေကိုဒီဆုတ်လိုက်တဲ့ရေကိုကျွန်တော်မစွန့်ပြစ်ပဲနဲ့ပေါ့နော်ကျွန်တော်ရေအပင်တွေတွေပေါ့နော်ရေပြန်လောင်းပါတယ်လိုအပ်တဲ့နေရာကိုရေလောင်းတယ်အဲ့တော့ရေလည်းအလဲအသက်မဖြစ်သွားဘူးပေါ့နော်အိမ်မှာလည်းပင်အများကြီးစိုက်ထားတယ်ဆိုတော့လေစားပင်တွေပန်းပင်တွေအကုန်လုံးစိုက်ထားတာဖြစ်တဲ့အတွက်ရေကအလဲအသက်ဖြစ်သွားပါဘူးအဲ့တော့စီတီမြအပင်တွေအကုန်လုံးလောင်းသွားပါတယ်အဲ့တော့ကျွန်တော်ကတော့ရေကတော့နှစ်ပတ်တစ်ခါတစ်လတစ်ခါတော့လဲပါတယ်တစ်လတစ်ခါနှစ်ပတ်တစ်ခါထွက်တဲ့ရေမှန်သမျှကိုလည်းမစွန့်ပြစ်ပဲနဲ့အိမ်မှာရှိတဲ့အပင်တွေကိုပြန်လောင်းပေးရတယ်ပေါ့နော်အဲ့တော့ရေလည်းအလဲအသက်ဖြစ်တော့ဘူးဒီမှာကွေးပင်ဆိုရင်ကွေးတိအောင်ပြီးနေပြီနော်ခုရေထုတ်လာပြီဆိုတော့ရေနည်းနည်းပဲကျန်တော့တယ်เนาะအသေးလေးထဲကမွေးထားတဲ့ငါးလေးတွေကဘယ်လောက်ထိကြီးနေလဲဆိုတာတစ်ချက်ဖမ်းကြည့်အောင်ကျွန်တော်မွေးတော့ကတော့လက်မလောက်လေးပဲရှိတဲ့ငါးလေးကအခုချိန်မှာဆိုလို့ရှိရင်တော့ကျွန်တော်ရဲ့เนาะလက်တတောင်လောက်ရှိနေပါပြီသူ့ကိုတော့အီယာမအမင်းနေငခုလို့ခေါ်ပါတယ်ကန်လန်းရှင်းပြီဆိုတော့ကျွန်တော်ဇက်ကိုစပြီးဆင်ပါတယ်ဆက်ဆင်ပြီးတဲ့အခါမှာကျွန်တော်တို့ရေကိုပြန်လဲပြီးထည့်ပါတယ်အားလုံးပြီးသွားပြီဆိုတော့မနက်ပြန်မှာဘယ်လောက်ထိရေကြည်နေမလဲရေလည်နိုင်မလဲဆိုတာကိုတမှန်ပြီးကြည့်ကြသေးတာပေါ့နော်နနက်ခင်းရောက်တဲ့အခါကျတော့ရေလည်းပြည့်သွားပါပြီကျွန်တော်ရေထည့်တဲ့အခါကျရင်ဒီပိုက်မှာကျွန်တော်ပိုက်ကောင်းလေးတက်သုံးပါတယ်ရေရိုးရေဒါလိုက်ထည့်တဲ့အခါကျတော့ငားတွေလွတ်တော့လဲအဆင်ပြေမှာဆိုလို့လေတော့ကျွန်တော်တို့ညသက်ရေလည်းမရှိတဲ့အခါကျတော့ပိုက်တက်ပြီးသုံးတာကောင်းပါတယ်အခုကျွန်တော်စက်တွေဝယ်ပြီးသုံးတဲ့အခါမှာကြီးရလေတော်တော်လေးကိုကြည်လင်လာပါတယ်။ငားတွေတော့လည်းပို့ပြီးတော့အဆင်ပြေတာပေါ့နော်။ကျွန်တော်ဒီမှာကြည့်တဲ့အခါကျတော့အလင်းရောင်ဟတ်နေတဲ့အခါကျတော့ဖုံးမှာတော့တိတ်ပြီးမတွေ့ရဘူးပေါ့နော်။ဒါပေမဲ့အပြင်မှာတော့တော်တော်လေးတွေ့ရပါတယ်။အတေးရောက်လာတဲ့ဒေါကီလေးတွေအတွက်မနှက်စာကြွေးမှဖြစ်ပါတယ်။တို့ဘလောက်ဒီစားလဲတော့မပြောနဲ့။နေသမျှအားလုံးကကုန်သွားတာပါပဲ။စားချက်ကတော့အရန်လက်လန့်ပါတယ်။အဲ့တော့ဘလောက်ထိဘယ်နှလမှာဘလောက်ကြီးလာမလဲဆိုတာကတော့စောင့်ကြည့်ရမှာပါပဲ။ကဲအခုကျွန်တော်ရဲ့ငါးကန်ကြီးကလည်းအဆင်ပြေသွားပါပြီ
ล็กกี้ฟิกาเล่ตัวโตเลือดเปลี่ยวมิวนี่ได้ป่ะเนาะเอามาชีเดอไม่นิ่งกูรีกาเล่แต่ตัวเล่ยังเปลี่ยวชินได้ป่ะเนาะจีเล่จีเล่ปีนเนลีเล่ไม่ชีดอบุสรอลีตัวโตเล่ยังเส้นผีตัวได้ป่ะเนาะยี่จีเล่กาจารอเชกาเล่ด้วยละยังตัวเล่เปลี่ยวชินนี่เด้เองก็รุกกี้ก็รอพอจะตัวเรียกข้าจะตัวเลยยันมาพิจารณาแต่ข้าที่จะตัวเรียนเนปูจ้าชินเนี่ยตัวละที่คุณเลยเรียกผมมาพูจ้าชินนะบ่เนาะถ้าเป็นแม่เลยเตะตัวเอาเลยจ้ะเนาะดูๆทลายบาร์เลยโอเคป่ะถ้าสุดท้ายที่นี่ทีวีพันเลี้ยงกูส่งที่จีชูปีเดียตัวเลยยันมาจีซูมยายจิมบาร์เลยน้องวิดีโอพันนี้มาเปลี่ยนเลยวิดีโอมาส่งจิมบาร์ดีเด็กเมีย